ဒီမီတို့ရဲ့ကလေးတငယ်များဘေးကင်းလုံခြုံစိတ်ချစွာဖြင့်ပျော်ရွှင်စရာနေ့ရက်လေးတွေပိုင်ဆိုင်နိုင်ဖို့ဖိုက်ဘီဘီကသာတာဝန်ယူနိုင်ပါပါ။